Hello guys, I'm back. ကျွန်တော်တို့မတွေ့ရကြပါပြီကျွန်တော်ဒီကြားထဲမှာဗီဒီယိုတွေမလုပ်ဖြစ်တာတော်တော်လေးကိုကြာသွားပါတယ်အဲဒါကြောင့်မလို့ဒီနေ့ကျွန်တော်ဗီဒီယိုလေးတစ်ခုလုပ်ပါမယ်ဒီနေ့လုပ်မဲ့ဗီဒီယိုကတော့လွန်ခဲ့တဲ့တစ်နှစ်လောက်ကသွားထားတဲ့ခရီးတစ်ခုအကြောင်းပါကဲတော့စလိုက်အောင်ရင်ဆုံးရန်ကုန်လေဆိပ်ကိုသွားပါတယ်လေဆိပ်မှာရှက်ကင်ကောင်တာမဖွင့်သေးလို့တစ်နာရီလောက်ထိုင်ဆောင်လိုက်ရပါတယ် immigration ပါညာဖြတ်ပြီးတော့လေယာဉ်ပေါ်တက်လို့ရပါပြီဝေးကျွန်တော်ပဲသွားမလဲဆိုတော့ခရီးစဉ်အကြောင်းပြောပြရသေးဘူးကျွန်တော်အခုသွားခဲ့တဲ့ခရီးက Scandinavia trip Norway Sweden Denmark ၃နိုင်ငံကိုပတ်လည်ခဲ့တာအဲဒါတော့ကျွန်တော်ရန်ကုန်ကနေထိုင်းကိုရင်ဆုံးလေယာဉ်စီးရမယ်ထိုင်းကနေမှCopenhagen Denmark ကို transit ထပ်စီးရမယ် Okay ဆက်သွားလိုက်အောင် Windows စီးရလို့ပြောနေတာပါလေယာဉ်ပေါ်ရောက်တာနဲ့အိတ်ရှင်နေပါပြီခဏနေတော့သူတို့ကြွေးတာမွေးတာတွေစားပါတယ်စားပြီးလို့အိပ်ပျော်ကန်ကြီးရှိသေးတဲ့ထိုင်းကိုရောက်ပါပြီနေခဏလေးအခုဒီတိုင်းကျတော့ဘလို့ကြီးကနည်းနည်းပြင်းစရာမကောင်းဘူးလား background music လေးပါလေးထည့်လိုက်ရင်ပိုကောင်းမယ်တူပဲเนาะအဲ့တော့ကျွန်တော် background music လေးထည့်လိုက်အောင် background music ထည့်မယ်ဆိုတော့ဘယ်သရှင်ထည့်ရမလဲလူများတွေဒီလိုခရီးသွားလို့ရှိရင်ထည့်နေကြသရှင်တပုတ်ရှိတယ်လေအဲ့သရှင်ထည့်ရမလားIt goes on and on and on Remind me of အဲ့ဒါရှင်းမထည့်ကြလို့ရှိရင်နောက်တစ်ရှင်းတစ်ဖို့ရှိသေးတယ်အခုတလော hit ဖြစ်နေတဲ့ sound လေးကိုဆိုကြီးရဲ့တယ်လီဖုန်းကိုဆိုကြီးရဲ့တယ်လီဖုန်း Link me the tilo chore telephone yeah hello bedu tilo mero que chin ni joga pyos ga le dwe alu cha aw me we do ye my phone listen la tek ko pyo ba deဒီလေးစိတ်ကြီးထဲမှာ transit လေယာဉ်ကိုစောင့်ရင်2နာရီလောက်အချိန်ဖြုံးခဲ့ရပါသေးတယ် transit လေယာဉ်စောင့်ရင်ဂီတခဏနေတော့လေယာဉ်ပေါ်ရောက်ပါပြီလေယာဉ်ပေါ်ရောက်တော့လဲဂီထက်တာကိုယ်သက်ရွယ်နေလိုက်တဲ့ကားတွေကြီးလိုက်အိတ်လိုက်နဲ့14နာရီကိုဖြတ်တန်းခဲ့ပါတယ်ဒိန်းမတ်နိုင်ငံကိုပင်ဟေဂင်မြို့ကိုရောက်ပါပြီ immigration မှာနာရီခွဲလောက်ရက်ဆောင် immigration ဖြတ်ပြီးတော့ကားပေါ်ရောက်တော့ဇလန်းဆတာပဲဒီမှာတော်သားဖြစ်မြန်မသိဖြစ်သွားတော့တာပဲဘာလို့လဲဆိုလမ်းမှာမြင်သမျှအကုန်ရိုက်တော့တာဖုန်းတစ်လုံးကိုက်ပြီးတော့ဟာဘတ်စကားဟာလက်စီရထားကြီးဟာဒီဆော်ကြီးမိုက်တယ်ချိုက်အကုန်ရိုက်ဒီမြင်သမျှအကုန်ရိုက်တော့တာပဲအဲ့လိုတောက်လျှောက်ရိုက်လာရင်းနဲ့နန်းတော်ကြီးတစ်ခုကိုရောက်လာတာပေါ့နန်းတော်နာမည်ကတော့စာတန်းထိုးထားတယ်ကိုယ့်အကူသာဖတ်လိုက်တော့ထိုးခိုက်ကတော့ဒီနေရာနဲ့ပတ်သက်တဲ့သမိုင်းကြောင်းတွေရှင်းပြရှာပါတယ်ကျွန်တော်ကတော့ရှေ့ကအန်ဒီလို့ပဲရှင်းပြတာသူ့အပိုင်းနားမထောင်တာကိုယ့်အပိုင်းသူပြောနေရရင်နားမထောင်မဲနဲ့ကိုယ့်အကူပဲနန်းတော်တွေဝင်ကြည့်လိုက်တာပေါ့နန်းတော်အထဲမှာဘာတွေရှိတုံးဆိုတော့သူတို့ခေတ်ဆက်ကတော်ဝင်မျိုးနယ်တွေရဲ့သုံးဆောင်ပစ္စည်းတွေပြီးတော့ပုံတူပကြီးကားတွေသုံးခဲ့တဲ့လက်နက်ခဲယမ်းတွေအဲ့ဒါတွေကိုပြထားတာစိတ်ဝင်စားဖို့လည်းကောင်းပါတယ်ပြီးတော့မှန်ပေါင်းနေပါတယ်ခက်ပြီးတော့တေချာထိမ့်သိမ်းထားတာဒါကတော့နန်းတော်အဆောင်နေအပြင်မှာဂျူတီရှိန်နေတာပါအဲ့လိုဂျူတီရှိန်တဲ့အရှင်ကိုလာကြည့်တဲ့လူတွေတော်တော်များပါတယ်ကျွန်တော်တို့လည်းဒီအရှင်ကိုမိအောင်နှီးခင်းစာတော်သွားမစားဘဲနဲ့အမြန်ပြေးလာတာပါအဲ့ဒါပြီးတော့ကျွန်တော်တို့လည်းနေ့လည်စာစားဖို့နန်းတော်ကနေထွက်လာပါတယ်နေ့လည်စာစားဖို့သွားရင်းနဲ့လမ်းမှာတွေ့သမျှအကုန်ရိုက်ပါတယ်လမ်းပေါ်မှာစပိန်စီးတဲ့လူတွေလည်းတော်တော်ပေါ်တယ်ဒါနေ့လည်စာစားခဲ့တဲ့နေရာပါဒီခီးသွားခဲ့တော့အဲ့လိုမနက်စာတွေနေ့ခင်းစာတွေညစာတွေစားတာကိုကောင်းကောင်းမရိုက်ခဲ့ရဘူးရိုက်ခဲ့တဲ့ဟာတွေလည်းရှိတယ်ဒါပေမဲ့တော်တော်များများကမရိုက်ခဲ့ရဘူးအဲ့ခီးသွားခဲ့တဲ့တောက်လျှောက်ကကျွန်တော်တို့က2 guide နဲ့သွားတာဆိုတော့သူတို့စီစဉ်တဲ့ဟာတွေပဲစားခဲ့ရတာအဲ့လိုမနက်ခင်းစာဆိုလည်းဟိုတယ်ကမထက်ခင်ဟိုတယ်မှာစားတယ်ဟိုတယ်ကကျွေးတဲ့ဘူဖေးစားတယ်ပြီးရင်နေ့ခင်းစာကြတော့လည်းသူတို့စီစဉ်တဲ့ဟာဘူဖေးစားတယ်ဘူဖေးဆိုင်မဟုတ်ဘူးဆိုရင်သူတို့ဒေတာအတွက်အစားအစာတစ်ခုပေါ့တကယ်လို့ဒေတာအတွက်အစားအစာမဟုတ်ဘူးဆိုရင်သူတို့ဒီ European style ပေါ့ 3 main dish appetizer ရယ် main course ရယ် dessert ရယ်အဲ့လိုမျိုးတရေစားရယ်အဓိကဟင်းရယ်အရှို့ပွဲရယ်အဲ့လိုမျိုး3မျိုးကျွေးတယ်အဲ့3မျိုးပဲအဲ့လို buffet ရယ်ဒေတာအတွက်အစားအစာရယ်အဲ့လို 3 main dish ရယ်အဲ့လိုဟာတွေပဲပတ်စားခဲ့တာဒီဗီဒီယိုတွေပြန်ကြည့်တော့မှအဲ့လိုစားတဲ့ဟာတွေကိုတခြားမရိုက်ခဲ့လိုက်ရအောင်ပြီးတော့သူ့သားတွေကိုနွားပြောင်းပြီးလဲထွန်တဲ့ဘရင်မရုပ်ထုကြည့်တယ်ရေသူမရုပ်ထုထပ်ကြည့်တယ်ကျွန်တော်အခုသွားခဲ့တဲ့ခရီးကအကြောင်းအရာတွေကိုတမိုင်းတွေကိုကျွန်တော်ပြန်ပြောပြခြင်းပေမဲ့လည်းလွန်ခဲ့တဲ့တစ်နှစ်ကဟာတွေဆိုတော့ကျွန်တော်ကိုယ်တိုင်ကိုပြန်ပြောရလောက်အောင်ဒီတတိချာချာရည်ရမှန်းမိတော့အဲ့တော့ကတိချာနားမထောင်ခဲ့ရလဲပါမှာပေါ့အဲ့တော့ကျွန်တော်ပြန်ပြောမယ်ဆိုလဲကျွန်တော် Google ခောက်ပြီးပြန်ပြောမယ်အတူတူခင်ဗျားတို့ကိုယ်တိုင်ပဲ Google ကနေသွားရှာပြီးတော့ဖတ်လိုက်တော့ကျွန်တော်ဒီသွားခဲ့တဲ့နေရာတွေရဲ့နာမည်တွေရေးပေးထားတယ်ကိုယ်တိုင် Google ကသွားဖတ်လိုက်တာအကောင်းဆုံးဖြစ်လိမ့်မယ်ရုပ်ထုတွေကြည့်ပြီးတော့တန်းစီရက်ထားတဲ့ရွက်လီတွေပြီးမှလမ်းလျှောက်တယ်
ပြီးတော့ဒီကိုပင်ဟေဂင်မှာဈေးဝယ်လို့ကောင်းတဲ့ shopping street တစ်ခုကိုသွားပါတယ်ဒီ shopping street မှာလူတော်တော်စီပါတယ်ဈေးဝယ်စရာဆိုင်တွေလည်းတော်တော်လေးကိုပေါ်ပါတယ်ဝမ်းနေစရာကောင်းတာတစ်ခုကတော့ကျွန်တော်ဒီတန်းထဲမှာဘာမှမဝယ်ခဲ့ရပါဘူးဘာလို့လဲဆိုတော့ကျွန်တော်လူချင်တဲ့ဆိုင်တွေကကျွန်တော်တို့မြန်မာနိုင်ငံ passport ကိုမသိလို့ဆိုပြီးတော့ဈေးဝယ်လို့မရခဲ့ပါဘူးဘာမှဝယ်လို့မရလို့ဘူနေတဲ့ရုပ်ပါတဲမဲဟိုတယ်ကိုရောက်ပါပြီကျွန်တော်တဲတဲ့ဟိုတယ်က Radisson Blu ပါဟိုတယ်ကတော်တော်လေးကိုကောင်းပါတယ်မနေ့ကလေးမနိုးလာခဲ့အရင်ဆုံးမင်းကိုလွှမ်းပါတယ်အဲ့လိုနဲ့ဟိုတယ်ကနေမနေ့စာစားပြီးတော့ထွက်ခဲ့ကြတာပေါ့ဗျာတိုက်ကြီးမိုက်တယ်ရိုက်ကူးမြင်နေရတဲ့ Royal Arena ကြီးထဲမှာတော့ TI တာတင်းကိုစော့နေတာဖြစ်ပါတယ်ကျွန်တော်မှတော့မျက်ရည်တွေနဲ့မဝင်ခဲ့ရပါဘူးကျွန်တော်ကိုသွားခဲ့တဲ့ခရီးထဲမှာတီတီရှာရှာမှတ်မိနေတဲ့ဟာတွေလည်းရှိတယ်ခုဒီကိုပင်ဟေဂင်ဒိန်မက်ကနေပြီးတော့ဟိုဘက်မဲမိုဆွီတင်ကိုသွားလေဘူးလို့တော့ကျွန်တော်တို့တရားတစ်စင်းကိုဖျက်ရတယ်အဲ့တရားကနာမည်ကြီးတယ်သူကနာမည်က Horizon Brick သူကကြဘာလို့နာမည်ကြီးရလဲဆိုတော့သူကကဘာပေါ်မှာအရှိဆုံးတရားရတဲ့တစ်စင်းလည်းဖြစ်တယ်ပြီးတော့သူကရေပေါ်ရေအောက်ကောစောက်ထားတာရေပေါ်မှာ8ကီလိုမီတာရေအောက်မှာ4ကီလိုမီတာတော်တော်မိုက်တယ်အဲ့တရားကလေတကယ်မိုက်တယ်အဲ့တရားကိုဖျက်ပြီးတော့ကျွန်တော်တို့ဒီစီတင်နိုင်ငံမဲမူမျိုးကိုရောက်သွားတာပေါ့အဲ့ရောက်သွားတာနဲ့ကျွန်တော်တို့သွားလေတာကStanding Torso Building ဆိုတဲ့ street structure ကြီးတစ်ခုရှိတယ်။အဲ့ building ကြီးကလည်းတော်တော်မိုက်တယ်။သူ့နာမည်နဲ့လိုက်အောင်လို့သူလိန်နေတာပေါ့ street structure ကြီးကိုလိန်နေအောင်စောက်တာ။အဲ့ building ကလည်းသူနာမည်ကြီးတယ်။အဲ့မှာတော်တော်များများလာလေ့လာကြတယ်။ကျွန်တော်ဘာလို့အဲ့ဒါကိုမှတ်မိနေလဲဆိုတော့ကျွန်တော် engineer တယောက်ပါ။ကျွန်တော်ဒီခီးသွားခဲ့တုန်းကရိုက်ခဲ့တဲ့ video တော်တော်များများကလမ်းလျှောက်နေတဲ့ဟာတွေကြီးပဲ။အခုလည်းလမ်းလျှောက်နေပြန်ပြီ။အဲ့ဒါပြီးတော့ကျွန်တော်တို့မဲမိုမျိုးဟောင်းတွေကိုသွားလေပါတယ်။ရုပ်ထုကြီးကိုရိုက်ပါတယ်ပြီးတော့ဘန်းတွေကိုထပ်ရိုက်ပါတယ်